Premier CSM ma wagle tong pyu ni ba phit par de wagle tong pyan twa yu yuk ka takat ko slap mat ba wagle ya nait ba glue pola bi so yin a paw song a cut so ra le chat nit ji ba cut so ra ro video file ni ko ta niya ma ta niya tu ya yi shwe pyaung nyin ne so lo shin tong pyu la ba cut ko nait ba mimi shwe pyaung lu jin daw niya a click chat nei yi ka sa tha ba keyboard ma control pu ya nait ba da so yin di niya ma phyet lite de video file ya niyao yauxi la ma phit par de na ta ka jan lo white click o nait ji ba me copy o twe ba bi copy o ti chat nait ba mimi tha jan na niya a ka sa o tha ba niya ma tha bi keyboard ma control pu yu nait bi ba di na sa nit file ya di ma le pyan le paw ni de so ra o twe ya ma ba तो मो ကျွန်တော်တို့ဒီစနစ်ဖိုင်လေးကိုသူ့အပေါ်မှာပဲနောက်တစ်ဖိုင်ပေါ်ခြင်းနဲ့ဆိုလို့ရှိရင်သူ့ select map ပါ white click တစ်ချက်နှိပ်ပါ copy ကိုနှိပ်ပါ cursor ကိုသူ့အပေါ်မှာတက်ထားပြီးပါဒီမှာ select map ထားတာကိုဖြုတ်ပြီးပါ video tool line က select map ထားပါက select map ပြီးပါပြီးရင် keyboard မှာ control p ကိုနှိပ်ပါဒါဆိုရင်ဒီစနစ်ဆိုတဲ့ဖိုင်လေးရနှစ်ဖိုင်အနေနဲ့ပေါ်နေပါဖြစ်ပါတယ်။နောက်တစ်မျိုးအနေနဲ့ကျွန်တော်ကဗီဒီယိုဖိုင်တစ်ဖိုင်ကို select map ပါ white click နှိပ်ပါ clear ဆိုတော့ delete နဲ့တူတူပါပဲဒီဗီဒီယိုဖိုင်ကိုဖျက်ပြတဲ့သဘောပါပဲပြန်ပေါ်ခြင်းနဲ့ဆိုရင်တော့ control z ကိုနှိပ်ပါဗီဒီယိုဖိုင်က select ပြန်မှတ်ပါ white click နှိပ်ပါရပါတလီရတာကျွန်တော်အမြဲသုံးနေပါတယ်ဘလို့ခါမျိုးမှာရပါတလီကိုသုံးလဲဆိုရင်ဗီဒီယိုဖိုင်နှစ်ခုဒီလိုခြားနားနေတဲ့အချိန်ကြာလို့ရှိရင်ကျွန်တော်ဗီဒီယိုဖိုင်နှစ်ခုကိုပြန်လဲကတ်ချင်လို့ရှိရင်ရပါတလီကိုသုံးပါတယ် white click နှိပ်ပါရပါတလီလေးပေါ်လာပါပြီတစ်ချက်နှိပ်ပြပါဒါဆိုရင်ဗီဒီယိုဖိုင်နှစ်ခုကပြန်ကတ်သွားပါပြီဒီနေရာကိုလည်း white click နှိပ်ပါရပါတလီကိုတစ်ချက်နှိပ်ပါဒါဆိုရင်ဒီဗီဒီယိုဖိုင်လေးလည်းပြန်ကတ်သွားပါပြီဗီဒီယိုဖိုင်တွေကိုကျွန်တော်တို့ပြန်ကတ်ပေးရပါမယ်မကက်ပေးလို့ရှိရင်ဘယ်လိုမျိုးဖြစ်တယ်လဲဆိုရင်ရုပ်ကက်ကတော့သွားနေမှာပဲသူ့နေရာရောက်ရင်အရုပ်ကြီးကမဲနေပါလိမ့်မယ်နောက်ဗီဒီယိုဖိုင်တစ်ဖိုင်ရောက်မှသာလဲအရုပ်ကပြန်ပေါ်လာမှာဖြစ်ပါအဲ့တော့ခွေးရထစ်တယ်ထောက်တယ်လို့ထင်နေပါလိမ့်မယ်သူ့အတွက်ကြောင့်လွတ်တဲ့နေရာမှာ white click နှိပ်ပါ rubber glue ကိုနှိပ်ပါဝက်ကလေးရဲ့အသုံးပြုပုံနောက်တစ်ခုထပ်ဆန်းပါမယ်။ဗီဒီယိုဖိုင်တစ်ဖိုင်ဟာ select map ပါ။ဝက်ကလေးကိုနှိပ်ပါ။ဒီကောင်တော့အသုံးပြုနေပါတယ်။ end link ကိုအသုံးပြပါမယ်။ end link ဆိုတာပါလဲဆိုတော့ဗီဒီယိုဖိုင်တစ်ဖိုင်မှာအယုတ်နဲ့အတန်နဲ့ဆိုပြီးနှစ်ဖိုင်လာပါတယ်။ကျွန်တော်ကအယုတ်ကိုပဲယူပြီးတော့ဆွဲရွှေ့ရွှေ့သို့မဟုတ်အတန်ကိုပဲယူပြီးတော့ဆွဲရွှေ့ရွှေ့နှစ်ခုလုံးတွဲပါနေတတ်ပါတယ်ဒါဟာလင့်ချိတ်နေတာပါဒါကိုလင့်ဖြုတ်ချင်တယ်ဆိုရင်တော့ကျွန်တော်အယုတ်ရောတန်ရော select map ပါ white click နှိပ်ပါ end link ကိုတစ်ချက်နှိပ်ပေးပါဒါဆိုရင်အယုတ်ကိုလိုချင်ရင်ကျွန်တော်အယုတ်ကြီးပဲတည်တန်ဆွဲဝါလို့ရပါတယ်အတန်ကိုလိုချင်လို့ရှိရင်လည်းအတန်ကိုတည်တန်ဆွဲဝါလို့ရပါတယ်နောက်တစ်ခုအယုတ်ကိုမလိုချင်လို့ဖြတ်မယ်ဆိုလို့ရှိရင်လည်းအယုတ်ကြီးပဲတည်တန် select map ပြီး delete နှိပ်နေပါတယ်ဒါမှမဟုတ်ကျွန်တော်အတန်ကိုပဲတည်တံဖြတ်ချင်တယ်ဆိုရင်အတန်ကိုပဲဆက်လက်မှတ်ပြီး delete နှိပ်နေပါတယ်ဒီလို unlink ပြုလို့ရသည်တစ်ဖိုင်နဲ့တော့လကောင်းတစ်ဖိုင်နဲ့ပို့ပြီးတော့ link ဖြုတ်ရတော့လကောင်းပြုလုပ်နိုင်ပါတယ်အားလုံးကို unlink ဖြုတ်မယ်ဆိုလို့ရှိရင်ကျွန်တော်က video file တစ်ဖိုင်ကဆက်လက်မှတ်ပါ keyboard မှာ control a နှိပ်ပါဒါဆိုအားလုံး selection ဝင်သွားပါပြီ white click နှိပ်ပါ unlink ကိုနှိပ်ပါခုဆိုရင် select မှတ်လိုက်လို့ရှိရင်ဗီဒီယိုဖိုင်ကတက်တက်အတန်ဖိုင်ကတက်တက်ဖြစ်နေကြအောင်တွေ့ရမှာပါဒါ unlink ဖြုတ်တာပါအဲ့တော့ကျွန်တော်တို့ကအတန်ဖိုင်နေမလိုချင်ဘူးဆိုလို့ရှိရင်အတန်ဖိုင်နေအားလုံးကို select မှတ်ပြီး delete နှိပ်ရအောင်နဲ့အတန်ဖိုင်နေအားလုံးပျောက်သွားပါပြီဒါမဟုတ်ယာယီအနေနဲ့ဒီအတန်တွေကိုကျွန်တော်တို့မသုံးညင်သေးဘူးနောက်ပြန်သုံးမယ်ဆိုလို့ရှိရင်ဒီအတန်တွေကိုမပါချင်ဘူးဆိုရင်ကျွန်တော်ဒီအတန်ဖိုင်ရဲ့ဘေးနားမှာ
ထွားခဲ့တိုက်အောက်ပေါ်သူတာရှိပါတယ်ဒီစပီကာလေးကိုတစ်ချက်ပိတ်ထားပြီပါဒါဆိုရင်ရုပ်ကတိပေါ်ပြီးအတန်တွေကိုတော့ကြားရမှာမဟုတ်ပါဘူးโอเคဝိုက်ကလေးလေးကိုနောက်တစ်ခေါက်ပြန်ဆန်းကြည့်ရအောင်ဒီနှစ်ခုကိုဆက်လက်မှတ်ပါမယ် white clip နှိပ်ပါမယ်ဒီမှာ link လို့တွေ့ပါမယ်ကျွန်တော်တို့ခုနကတော့ and link လို့တွေ့ပါတယ်ခုကတော့ link လို့တွေ့ပါတယ်ဒါလေးကိုတစ်ချက်နှိပ်ပေးပါဒီ link အသုံးပြုပြုနေရတော့ကျွန်တော်ခုန and link ဖြုတ်လိုက်တဲ့ video file နေအတန် file နေအား link ပြန်ချိတ်တဲ့သဘောပါပဲခုဒါဆိုရင် video file ဝဲမှတ်မှတ်အတန် file ဝဲမှတ်မှတ် selection ကနှစ်ခုလုံးဝင်နေမှာဖြစ်ပါတယ်ဝိုက်ကလစ်ကိုပြန်ဆန်းကြည့်ရအောင်ဗီဒီယိုဖိုင်တစ်ဖိုင်ဟာဆက်လက်မှတ်ပါဝိုက်ကလစ်နှိပ်ပါဂရုကိုတွေးပါမယ်ကျွန်တော်ဗီဒီယိုဖိုင်တစ်ဖိုင်နဲ့ကိုဆက်လက်မှတ်ထားလို့ဂရုကမှိတ်နေတာပါဗီဒီယိုဖိုင်အများပြားကိုဆက်လက်မှတ်ကြည့်ပါမယ်ဝိုက်ကလစ်နှိပ်ပါမယ်ဂရုကိုတွေးပါပြီဒီဂရုဆိုတာဘာပြောရလဲဆိုတော့ဆန်းကြည့်ပါမယ်ဂရုတစ်ချက်နှိပ်ပါကျွန်တော်ကဗီဒီယိုဖိုင်တစ်ဖိုင်ဝဲဆက်လက်မှတ်လိုက်ပါမယ်။အဲ့တော့ခုနကကျွန်တော် group လုပ်လိုက်တဲ့အတွက်အားလုံးကဆက်လက်မှတ်ပြီးသားဖြစ်နေပါလိမ့်မယ်။ကြိုက်တဲ့ဗီဒီယိုဖိုင်ကိုဆက်လက်မှတ်ပါ။ကြိုက်တဲ့အသံပိုင်းကိုဆက်လက်မှတ်ပါ။ group ဖြစ်သွားတဲ့အတွက်သူကတစ်ခုကိုဆက်လက်မှတ်တာနဲ့သူ့ရဲ့အုပ်စုလိုက်အကုန်လုံး selection ဝင်နေတာကိုတွေ့ရမှာဖြစ်ပါတယ်။ group ကိုပြန်ဖြုတ်ချင်တယ်ဆိုလို့ရှိရင်လည်းအားလုံးကိုဆက်လက်ပြန်မှတ်ပြီးပါ။ white click နှိပ်ပါ။ and group ကိုနှိပ်ပါ။ and group ဆိုတာgroup ပြုလုပ်ထားတဲ့ video file တွေကိုကျွန်တော်က group မလုပ်တော့ဘူးဆိုတဲ့အဓိပ္ပာယ်နဲ့ and group နှိပ်ခြင်းဖြစ်ပါတယ် click ချက်နှိပ်ပါဒါဆိုရင်ခုတစ်ဖိုင်ကို select မှတ်ရင်တစ်ဖိုင်မဲ့ selection ဝင်နေတာတွေ့ရပါမယ် white click ကိုပြန်ဆန်းကြည့်ရအောင် video file တစ်ဖိုင်က select မှတ်ရေး white click နှိပ်ပါ next ကိုတွေ့ပါပြီ video camera အများပြားဖြစ်ရိုက်ထားတဲ့ရုပ်ကပ်များအားပြန်လည်တီးဖြတ်ခြင်းနဲ့ဆိုရင်ကျွန်တော်က next ပေါင်းပြီးတော့ဖြတ်ပါတယ်ကျွန်တော်တို့ကဗီဒီယိုဖိုင်များပြားကိုစီတင်တကြရုပ်ကတ်တွေထပ်ထားခဲ့လို့ရှိရင်တနေရာမှတနေရာသူရွှေ့လျားတဲ့အခါမရွှေ့လျားဝအောင် next ပေါင်းထားခြင်းဖြစ်ပြုလုပ်နိုင်ပါတယ် next ကိုအသုံးပြုရတော့ကျွန်တော်တို့ဗီဒီယိုဖိုင်ရုပ်ကတ်၃ကတ်အားထပ်လိုက်ပါပြီးရင်ဗီဒီယိုဖိုင်ရုပ်ကတ်များအားရှင်းအောင်ညှိပေးပါအလုံးဆက်လက်မှတ်ပါ white click ကိုနှိပ်ပါ next ကိုနှိပ်ပါဒါဆိုရင်ဒီဖိုင်လေးကဗီဒီယိုဖိုင်၃ဖိုင်နဲ့ဖွဲ့စည်းထားတဲ့ဖိုင်လေးပါလက်ရှိမှာတော့ကျွန်တော်အပေါ်ဆုံးကဗီဒီယိုဖိုင်ကိုမြင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုဖိုင်လေးကို next ပေါင်းလိုက်တဲ့အတွက်ပြန်လည်ပြင်ဆင်လို့မရတော့ဘူးလားလို့မေးစရာရှိပါတယ်ပြန်လည်ပြင်ဆင်ခြင်းနဲ့ဆိုရင် next ပေါင်းလာတဲ့ဗီဒီယိုဖိုင်လေးကို click နဲ့ချက်နှိပ်ပေးပါဒါဆိုရင် next squike 1ဆိုပြီးတော့ဖိုင်လေးတစ်ဖိုင်ပြန်ပေါ်နေပါလိမ့်မယ်ခုနကတော့ကျွန်တော်ဒီမှာ squike ပါဒါခုနကဖိုင်ပါမူရင်းဖိုင်ပါဒါကတော့ next ပေါင်းလာပြီးတော့ click နဲ့ချက်နှိပ်လို့ပေါ်ထွက်လာတဲ့ဖိုင်လေးပါဒီဖိုင်မှာကျွန်တော်တို့ပြုပြင်သမျှပြောင်းလဲသမျှသည်မူရင်းဖိုင်မှာအကျိုးသက်ရောက်မှုရှိပါတယ်ကျွန်တော်ဒီမှာဒီဗီဒီယိုအပေါ်ဗီဒီယိုဖိုင်လေးက delete နှိပ်လိုက်ပါမယ်သူတို့သမီးမှန်ကြည့်နေတဲ့ပုံလေးကို delete နှိပ်ကြည့်လိုက်ပါမယ်ဒါဆိုရင်မူရင်းဖိုင်နေရာကိုလည်းတွားကြည့်ပါမယ်ဒီမှာလည်းသူတို့သမီးမှန်ကြည့်နေတဲ့ပုံလေးမရှိတော့ကြအောင်တွေ့ရမှာပါအဲ့ဒါဟာဘာဖြစ်လို့လဲဆိုတော့ next ပေါင်းထားတဲ့ဖိုင်တွေကိုပြန်လည်ပြင်ဆင်လို့ရတယ်ဆိုတဲ့အကြောင်းကိုပြတာပါကွန်လို့ဇက်ကိုပြန်နှိပ်ပါဒါဆိုရင်ခုနမှန်ကြည့်နေတဲ့ပုံလေးပြန်ထွက်လာပါပြီ။အဲဒါမူရင်းဖိုင်ကိုလည်းပြန်ကြည့်လိုက်ပါ။မှန်ကြည့်နေတဲ့ပုံလေးပြန်ထွက်လာပါပြီ။ next ပေါင်းလိုက်ရင်ပြန်လည်ပြင်ဆင်လို့ရပါတယ်။ဗီဒီယိုရုပ်ကတ်တွေတုံမဟုတ်ဗီဒီယိုတွေနဲ့ motion တွေနဲ့ effect တွေနဲ့ကျွန်တော်တို့ဒီလိုမျိုးတန်းစီပြီးထားရပါမယ်။ထားရတဲ့ခါကျရင်ဗီဒီယိုရုပ်တွေကိုတနေရာမှတနေရာမလိုအပ်လို့ဒါမှမဟုတ်နေရာချင်းလို့ပြန်လည်ရွှေ့ပြီးရွှေ့ပြောင်းပြီးဆိုလို့ရှိရင်ကျွန်တော်ကဒီလိုလွဲချော်သွားတာမဖြစ်တော့ပါဘူး next ပေါင်းလာတဲ့အတွက် next time ပေါင်းလာရင်တော့ဒီလိုလွဲချော်မှုဖြစ်သွားပါမယ်ဖြစ်သွားလို့ရှိရင်အဖက်တွေကအစီအစဉ်မကျဖြစ်နေပါလိမ့်မယ်ဒါကြောင့် next ပေါင်းရခြင်းဖြစ်ပါတယ်
ဒီယောဂကတော့မှန်အောင်ကြည့်နေတဲ့ယောဂကလေးပါဒီယောဂကကတော့သရုဒမီရောသရုဒါရောအုပ်စုလိုက်ဂရုကြိုက်ထားတဲ့ယောဂကလေးပါအဲ့တော့ဒီယောဂသုံးခုကျွန်တော်ထပ်လိုက်ပါမယ်မှန်ကြည့်နေတဲ့ယောဂရဲ့ဂရုယောဂအဲ့တော့လက်ရှိဒီမှာပေါ်နေမှာအပေါ်ဆုံးမှာရှိတဲ့ယောဂဖြစ်တဲ့အတွက်ပေါ်ဆုံးမှာရှိတဲ့ယောဂဂရုယောဂပဲပေါ်နေပါလိမ့်မယ်အားလုံးကိုဆက်လက်မှတ်ပါဝါကလေးနှစ်ယူနက်ပေါင်
next pawng piwa bi so lo shin chan lo ka sa o video ye thain ma ta tha ba a a lo le nei pi lo white le tha nei ba next out ga mari camera o ampe ko ta chat nei pi ba nei piwa yi so lo shin chan lo ga mari window de ma mari camera monitor o sha piwa lo shin ta chat nei pi ba ဒါ ဆို ရင် ခုန ကျွန်တော်တို့ ရုပ်ကွက် 3 ကွက်ဖြစ်တယ် မှန်ကြည့်တဲ့ ရုပ်ကွက်ကလေးရယ် ဂရု ရုပ်ကွက်ကလေးရယ် သရိုသမီးရ ကင်မရာကို ကြည့်တဲ့ ရုပ်ကွက်ကလေးရယ် 3 ကွက်ကို ကျွန်တော် တွေ့ရမှာ ဖြစ်ပါတယ် ဥမာအဖြစ် ဒီ ရုပ်ကွက် 3 ကွက်ကို ခု မျက်စိ ထဲမှာ ဘယ်လို မြင်ရမလဲ ဆိုတော့ ကင်မရာ 3 လုံး ကင်မရာ 2 လုံး 2 လုံး 3 လုံး 3 လုံး နဲ့ ရိုက်ထားတဲ့ ရုပ်ကွက် များလို့ ပဲ မြင်ပေးပါ မြင် ဒီရာကို ကျွန်တော် မြင်ခွင့် ချိန်ပြပါမယ် မာရီ ကင်မရာ နဲ့ keyboard မှာ speaker ပေါ်သူ လက်မလေး တင်တာပါ Mimi yin nong pya lo de video file ko click chat nei ba. Kyu ma speed bar nei mouse ye click ko pyan phi da bi ba. Da so yin record phan nei da ba. Speed bar de chat nei ba. Da so yin yet daw ba bi. Now yuk ka de khet ko click chat nei ba. Kyu ma speed bar de chat nei yi mouse ye click ko phi da bi ba. ဒါဆိုရင်အနီဝိုင်းလေးနဲ့ record ဖမ်းနေတာပါ ပြီးွားပြီဆိုလို့ရှိရင် ရုပ်ကမြဆုံးွားပြီ ပြီးွားပြီဆိုလို့ရှိရင်တော့ mari camera ကိုပိတ်လို့ရပါပြီ ဘာမှနှိပ်စရာမလိုပါဘူး ဒါဆိုရင် ခုန ရုပ်က 3 ကဖြစ်တဲ့ group ပုံရယ် group video ရယ် သရိုသမီး မှန်ကိုကြည့်တဲ့ video ရယ် သရိုသမီး camera ကိုကြည့်တဲ့ video ရယ် သုံး ခုကို တိဖြတ်ပြီးသားဖြစ်ကြောင်း တွေ့မြင်ရမှာဖြစ်ပါတယ် ကျွန်တော်တို့ဒီနေ့ဖြစ်ဇက်တက်ရထားတော့ NTP သချင်းများသို့မဟုတ်အလူပွဲတွေမင်္ဂလာဆောင်ပွဲတွေမှာ record မဖြုတ်ဘဲနဲ့ဇက်တက်ရထားတော့ဗီဒီယိုဖိုင်များကိုတိဖြတ်နိုင်ပါတယ်